Hello, my name is Lava. Tomorrow, Social Media Services Executive Director, Dr. Kintamop Chibare. Tomorrow, SBS Solution, Natalia Shikunikani Satemiro, Lumu Jubu Lungan, tomorrow, Samuel Kera Chibare. Any Chiani Savio, tomorrow, Suazima, dear, when computer thing, Avio, Natalia Kunim Male, tomorrow, dear, when registrar, Yagera Chibare. Tomorrow, SBS Solution, tomorrow, he mentioned the Mio Manchet, a piece on a Ludu, computer to the Edo, tomorrow, Gonzo Samuel Kera Chibare. ဒီကရည်ရွယ်တဲ့တာဂက်အုပ်စုကတော့ကျွန်တော်တို့ခြေရွာမလေးရဲ့မြို့သားတွေမြို့သမီးတွေနဲ့အတူတူကလေးတငယ်တွေပါပါပါတယ်။ကျွန်တော်တို့လုပ်နေတဲ့လုပ်ငန်းတွေကတော့ကျွန်တော်တို့ရင်းနှီးပါဝင်ခြင်းတန်ရှင်ရဲ့နောက်တစ်ခါကျတော့ကျွန်တော်တို့သမွေးဝမ်းကြောင်းပညာအုပ်စုနဲ့ ကျွန်မတို့ရဲ့ဆောင်ရွက်နေတဲ့လုပ်ငန်းတွေနဲ့မှာဆိုလို့ရှိရင်ယူနီဆက်ရဲ့ပူးပေါင်းပြီးတော့2000ခုနှစ်ထဲကနေယနေ့အချိန်ထိတန်အောင်ရှင်နဲ့ပါဝင်ခြင်းတန်ရှင်ရဲ့လုပ်ငန်းတွေကိုကျွန်တော်တို့ဆောင်ရွက်ပေးနေပါတယ်။ပြီးတော့ Lively Hook ကျမတို့ရဲ့တတော်ရဲ့ဦးစီးဌာနရဲ့ပူးပေါင်းပြီးတော့ဆောင်ရွက်ခဲ့တာငါးနှစ်တာကြာတဲ့အချိန်မှာအခုခြေရွာပိုင်းတတော်ရဲ့ပြည့်စုံဆောင်ရှောက်ထိန်းသိမ်းတဲ့လုပ်ငန်းကိုလည်းကျမတို့လုပ်ငန်းရဲ့လမ်းအနှစ်ထဲကနေစပြီးတော့အဖေဦးနဲ့ပူးပေါင်းပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒီအောင်ဘာကြောင့်လုပ်ရလဲဆိုတော့ကျမတို့ကြီးရွာမှာရှိနေတဲ့လူတွေကတတော်ခုတ်တာတွေကိုညှော်နှဲလာပြ
ေးပြီးတော့ Back Global Microfinance ဆိုတဲ့အဖွဲ့အစည်းကလည်းကျမတို့ဒီနည်းပညာနဲ့ပတ်သက်ပြီးတော့ကွန်ညင်ပံ့ပိုးပေးတာဖြစ်ပါတယ်ကျမတို့အရင်ဟောင်းကိုအစိုးရအစည်းအဝေးနေပြီးတော့2023ခုနှစ်မှာတရားဝင် license ဒေသချင်းဝင် license ကိုရရှိခဲ့ပြီးတော့2023ခုနှစ်ကနေစပြီးကျမတို့လုံဆောင်လာအောင်ဆိုပြီးကျမတို့လေးနှစ်သက်တမ်းရှိခဲ့ပါပြီကျမတို့စုစုပေါင်းပံ့ပိုးပေးနေတဲ့ခြေရွာမှာကျမတို့ Borrower ငွေချင်းဝင်တဲ့က8500ထိကျမတို့ရရှိခဲ့ပြီဖြစ်ပါတယ်ကျမတို့ဒီလိုမျိုးပံ့ပိုးပေးရတဲ့ရည်ရွယ်ချက်ကတော့အဓိကခြေရွာမှာနေနေတဲ့လူတွေအထူးသဖြင့်မျိုးသမီးတွေကိုယ်ပိုင်စီးပွားရေးလုပ်ငန်းကိုလုပ်ဆောင်လာပြီးတော့သူတို့ရဲ့ဘဝရည်တည်ချက်အတွက်သူတို့ရဲ့ယုံကြည်ချက်နဲ့ကိုယ့်ကိုယ်ကိုယုံကြည်မှုမြင့်တက်လာပြီးတော့ကျမတို့ဆောင်ရွက်နိုင်အောင်လို့ကိုကြီးပံ့ပိုးပေးတာဖြစ်ပါတယ်ရှင်အစိုးရအနေနဲ့ကျွန်မပြောချင်တာကတော့အခုလိုမျိုးအစိုးရရဲ့အပိတ်ကူညီမှုဒေါနာအဖွဲ့အစည်းတွေရဲ့ funding ထောက်ပံ့မှုနိုင်ငံတကာအဖွဲ့အစည်းတွေရဲ့ပံ့ပိုးကူညီမှုတွေနဲ့အတူကျွန်မတို့ရဲ့လှုပ်ဆောင်မှုကြောင့်အထူးသဖြင့်တော့ခြေရွာလူထုတွေရဲ့ပူးပေါင်းပါဝင်ဆောင်ရွက်မှုကြောင့်မကြမီအနာဂတ်အတွင်းမှာခြေရွာလူထုတွေရဲ့စီးပွားရေးလူမှုရေးကျန်းမာရေးအောင်မြင်မှုရောက်ချေတဲ့ဟာပေါ်ထွန်းလာလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်